အခုကျွန်တော်တို့လာတော့ဒီအချင်းသားများအားလုံးရောမှုပြီးသားရယ်အမကတန်းတော့ကြောက်ပါတယ်ကျွန်တော်တို့ဒီမှာနိုင်ငံသားယူနိုင်ငံသားယူအကြောင်းပြုပြီးတော့ကြောက်ပါတယ်ဒီလိုနောက်နေတဲ့ဆင်းနေတဲ့စီရင်စီတွေစီရင်မှုတွေဆိုပြီးကျွန်တော်တို့စာအုပ်စုလက်မှတ်စုတွေဟောတောင်းဆိုတွေပေးကြပါတယ်ဒီနေ့အချိန်ကြီးတော့ကျွန်တော်တို့၄တောင်၅တောင်လောက်ဟုတ်ကဲ့မှန်ဟုတ်ကဲ့ကျွန်တော်တို့ဒေါက်လက်ဆက်လို့ပ
ုးနဲ့ပြီးပါဝင်အခြားသောအင်အားစုများပေါ်လူမှုပွဲကပါတဲ့အဖွဲ့အစည်းတွေများအားလုံးကတော့ဒီလုံးကားပေါ်မှာအားလုံးကအတက်စီလို့ရှိပါတယ်။နောက်နေ့ကျွန်တော်တို့ဆက်ပြီးတော့အတက်စီရောလုပ်သွားကြမှာ။ဒီကောင်းဆုံးတစ်ခုကလည်းအငယ်ဦးပင်ကြီးရဲ့အင်းဒီတော်နဲ့ဖြစ်ပြီးဥက္ကမှုအောက်ရတယ်ကျွန်တော်ကားရပါတယ်။ကျွန်တော်တို့တာဝန်ညွတ်နယ်ရုဒ္ဓဒီမိုကရေစီအဖွဲ့ချုပ်တော့အခြားအခြားသောကျွန်တော်တို့လူမှုပွဲမှာပါဝင်တဲ့အနေနဲ့အရရပေါ့။နောက်ကလုံးပါဝင်တဲ့လူမှုပွဲကနေပြီးတော့ကျွန်တော်တို့အဖွဲ့ချုပ်နဲ့ပူးပေါင်းပြီးတော့တနေ့နေ့တိုင်းကျွန်တော်တာဝန်ညွတ်နယ်အစိုးရရက်ွက်တွေကိုဆက်ပြီးတော့အဟာရကိတ္တိရေကံတုံးပါလေ။အဲ့ဒီလုံငန်းကိုကျွန်တော်တို့ဆနေနေ့တိုင်းဆောင်ရွက်နေပါလား။နောက်နေ့ဆက်ပြီးတော့ဆောင်ရွက်ဖို့ရှိပါလေ။သူကြောင်သွဲအနေနဲ့ညနေခင်းမှာကျွန်တော်တို့ဆန်နေတိုက်ခေါက်ပြားဆံမှာကျွန်တော်တို့ငါးချက်ကိုပြန်ထားပါလား။ဆိုတော့ကျွန်တော်တို့အရင်ရက်တွေတုန်းကတော့အဲ့ဒီမှာရှိတဲ့ဟောပေါ့ကလေးတွေရောလူကြီးပိုင်းတွေရောအားလုံးရက်ွက်တွေမှာရှိတဲ့လူကတော့ကျွန်တော်အတော်များများဓာတ်ရောက်ပြီးတော့စားသုံးရပါမယ်။နေရာနေပြီးပထမပိုင်းကိုချုံးနဲ့တော်ဆန်းစုကြည်ရဲ့ကျွန်တော်ပါဝင်ကြတာအချင်းလေးတွေပဲဟုတ်ကဲ့ကျွန်တော်ကလေးကိုမြင်တယ်ကိုချုပ်ကိုပဲမှမွေးခဲ့တာလေမတော်မျိုးမတော်ဟုတ်ကဲ့အဲ့ဒါကျွန်တော်ကနံပါတ်1ဒီလိုမျိုးတွေအားလုံးကစီတင်ရောက်ပါတယ်ကလေးတွေကအញ្ញံကိုတိုးတက်ပါတယ်ဒီညမှာစီတရွေ့ဒီညမှာစီတရွေ့တခင်အောင်စားတော့ဒုံးမဲ့မေနမောင်မြို့မှာမွေးခဲ့သည်နမောင်မြို့မှာမွေးခဲ့သည်အောင်စားဆိုတဲ့အာသာမီအောင်စားဆိုတဲ့အာသာမီဒီညမှာစီတရွေ့ဒီညမှာစီတရွေ့တခင်အောင်စားတော့ဒုံးမဲ့